ကျွန်တော်ဒီနှစ်ထဲမှာအကျဉ်းဆိုးကြီးတစ်ခုကိုကျွန်တော်တို့ဖျက်အောင်ချဲလိုက်ရှော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကအတိတ်မှာကိုမှားခဲ့တာတွေအဆင်မပြေခဲ့တာတွေဖြစ်တင်ခဲ့တာတွေမဖြစ်ခဲ့တာတွေအားလုံးတွေ့ပေါ့နော်နောက်အနာဂတ်မှာအတွက်လဲကိုကမတေချာမီရသေးတာတွေနောက်လက်ရှိနေထားမှာလဲကိုကကိုဖြစ်ချင်တဲ့နေရာတွေမဖြစ်သေးတာ။နောက်ကိုရောက်ချင်တဲ့နေရာမရောက်သေးတာပဲ။နော်။ဒါတွေအားလုံးအတွက်ကိုကျွန်တော်တို့ကကိုကိုကိုအပြစ်တွေမြင်နေတာ။ကိုကိုကိုအပြစ်တွေရှာနေတတ်တဲ့အကျဉ်းဆိုးကြီး။အဲဒီအကျဉ်းဆိုးကိုကျွန်တော်တို့ဒီနေ့ထဲမှာဖြတ်နိုင်အောင်ကျွန်တော်စူးစမ်းကြမယ်။သတိလေးထားမယ်။အော်ငါအခုတွေးနေတာငါ့ကိုငါအပြစ်တွေတင်နေရပါလားပေါ့နော်။အဲအဲ့လိုလေးကျွန်တော်မြင်လာအောင်ကျွန်တော်စူးစမ်းမယ်။ပြီးရင်ကျွန်တော်တို့မရရအောင်ဒီချင်းကိုကျွန်တော်တို့ဖြည်းဖြည်းချင်းဖြတ်သွားမယ်။โอเคเนาะ fighting